ကဲကျွန်တော်ဖိတ်ခေါ်ထားတဲ့ special guest ရောက်ပါပြီမတ်တနာလိုင်းဖြစ်ပါတယ်မမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကနှုတ်ပြချင်းရဲ့လှုပ်ဝက်ချက်ပေါ့နော်လုံးဝခေါင်းစဉ်နဲ့ကွက်တီပါဆိုတော့အမောက်ကြည့်လိုက်ရင်အမြဲတမ်းနှုတ်ပြလန်းဆန်းနဲ့တက်ကြွတယ်ပေါ့နော်ကျွန်တော်တွေ့လိုက်ပြီဆိုရင်အဲ့တော့အမရဲ့လှုပ်ဝက်ချက်ကိုအရင်ဆုံးသိချင်တယ်နောက်အဲ့ရစပြီးတော့မှကျွန်တော်လည်းသိရမှာပေါ့ဒီလိုမျိုးနှုတ်ပြချင်းကိုပိုင်ဆိုင်ဖို့အတွက်လှုပ်ဝက်ချက်ကနေစပြီးတော့ဘယ်လိုမျိုးပိုင်ဆိုင်ရမလဲဆိုတဲ့အကြောင်းရင်းလေးပေါ့အရင်ဆုံးဆွေးနွေးပေးပါဦးပါဟုတ်ကဲ့ပါအစတော့မသိဘူးပေါ့နော်အမအမဒီလိုပဲရှာဖွေရင်ရှာဖွေရင်စာရီဖတ်ရင်ကိုယ်တိုင်လည်းလုပ်ကြည့်ရင်နဲ့တွေ့တွေ့လာတာပြီးတော့ဘယ်လိုမျိုးလုပ်လဲဆိုတော့ကိုယ်မြင်တွေ့နေရတဲ့တကယ်ကိုအသက်ကတော့ကိုယ်ရည်သာကြီးသွားတယ်သူတို့ကလုံးဝကြီးမလာဘူးဆိုတော့ဒီတိုင်းလေးပဲဆိုပြီးတော့ဟုတ်တယ်ဆိုတော့သူတို့ကိုမေးတယ်ဘာတွေလုပ်လဲအဲ့ဒီမှာဘာတွေတွေ့ရှိလာလဲဆိုတော့အဓိကကအေးရေးပဲအေးရေးရလူတယောက်မှာအရန်အရေးကြီးတယ်အမဒိန်းဆိုသွားထီအေးရေးမဝကြရင်အေးရေးကိုတေချာလေးဝါပြီးကြည့်လိုက်ဆိုတော့ဒါမဲ့အေးရေးဝါအောင်အိတ်ဖို့ဆိုတာလည်းတော်တော်မလွယ်တဲ့အလုပ်ပါဘာလို့ဆိုတော့တောင်းတောင်းလူကြည့်လိုက်မေးလိုက်လို့ရှိရင်အမကတော့ပြောတာလွယ်တဲ့အိတ်ပါဒါမဲ့အိတ်လို့မပြောဘူးအိတ်တဲ့အခါမှာ stress တွေများနေတယ်ခန္ဓာကိုယ်ကလည်းရန်ကိုပင်ပန်းသွားတဲ့အခါကျရင်တခါလေးအိတ်လို့မရတာတွေပါရှိတယ်ဆိုတော့အေးရေးဝါအောင်ဘယ်လိုလုပ်ရမလဲအဲ့ဒီကနေစတာပဲဒါဟုတ်ကဲ့အစားနဲ့အစားဟုတ်ကဲ့အဲ့တော့လူတယောက်အိတ်ဖို့ဆိုတာခန္ဓာကိုယ်မှာတကယ်အိတ်ပျော်ဖို့အတွက်ထုတ်ပေးတဲ့ဟော်မုန်းတစ်ခုရှိတယ်အဲ့ဒါ melatonin လို့ခေါ်တယ်ဟုတ် melatonin ထွက်ဖို့အတွက်ကအရင်ဆုံးအမှောင်နေတဲ့အချိန်ကျမှခန္ဓာကိုယ်အဲ့ဒီ melatonin ကိုထုတ်နိုင်တယ်အဲ့တော့ထုတ်နိုင်နေပဲထောင်းစိတ်ထဲမှာအရန်ကို stress တွေများနေမယ်စိတ်ဖိစီးမှုတွေများနေမယ်ပုံဆွေးနေရမယ်ဆိုလို့ရှိရင်ဒါအေးရေးဝအောင်လို့အေးရေးအတွက်ကတိတ်ပြီးတော့ဟိုကိုကတော့အိတ်ဖို့ကြိုးစားနေတာခန္ဓာကိုယ်ကမအိတ်ဘူးပေါ့နော်ဟုတ်ကဲ့အဲ့တော့ဘာလုပ်ရမလဲဆိုတော့ exercise လုပ်ရမယ်ဆိုတော့ခန္ဓာကိုယ်မှာ exercise တာလုပ်ထားတီချာလုပ်ထားလို့ကတော့အေးရေးဟာဒါတော်တော်ကြီးကိုဟိုဘာမှတိတ်ပြီးတော့ပင်ပင်မမှန်ကြိုးစားစရာမလိုပဲနဲ့သူကသူညကြလို့ရှိရင်လူကခန္ဓာကိုယ် down လာတာကိုကကိုတိလာလိမ့်မယ်ဟုတ်ကဲ့အဲခန္ဓာကိုယ်ကလည်းပို့ပြီးတော့ခရိုင်းထက်ပို့ပြီးတော့relax ဖြစ်နေလိမ့်မယ် exercise လုပ်ထားရဆိုလို့ရှင်အဲ့တော့ညဘက်ရောက်လို့ရှင်ဘာမှတိတ်ဟိုဆေးတွေဘာတွေတောက်စရာမလိုပဲနဲ့ခန္ဓာကိုယ်မလိုအပ်တဲ့ chemical တွေထည့်စရာမလိုပဲနဲ့သူ့ဟာသူ့အလုံးလုံးအိတ်သွားတာကိုတွေ့ရလိမ့်မယ်အဲ့တော့အေးရေးကိုစမယ်ဆိုရင် exercise နဲ့ပြန်ပြီးတော့ကုစားလို့ရတယ်ဟုတ်ကဲ့ပါကဲလှုပ်ဝက်ချက်ကိုပြောသွားပြီလှုပ်ဝက်ချက်ကိုပြောသွားတဲ့ခါမှာအကုန်လုံးထိပါတယ်ပြောသွားတာနော်ဟောရေရောတောက်ရောရေကိုလေလုံလောက်အောင်မတောက်မိတာမျိုးလေအမှန်တော့လုံလောက်မတောက်မိတာမျိုးခန္ဓာကိုယ်ကလည်းရေခန္ဓာကိုယ်ရဲ့ဒီပိုင်းလုံး3ပုံ2ပုံ2ပုံကရေနဲ့လှုပ်ထားတာဟုတ်ဆိုတော့ရေကလိုလိုအပ်တယ်ဆိုတော့ရေတောက်တဲ့ခါမှာလည်းတန့်ရှင်းတဲ့ရေပေါ့ဒီမှာ minerals တွေပါမယ်ဒီ chemical တွေမပါတဲ့ရေကိုတေချာရှောင်ရှားပြီးတော့တောက်နိုင်မယ်အဲ့တော့အေးဝအောင်အေးမယ် exercise လုပ်မယ်ရေကိုတေချာတောက်မယ်ပြီးလို့ရှိရင် stress စိတ်ဖိစီးမှုတွေမများအောင်စိတ်ဖိစီးမှုမဖြစ်အောင်ဘယ်လိုမျိုးစိတ်ကိုထားမလဲဆိုတော့အဲ့ဒါကတော့တေချာလေ့လာမှာပေါ့ကိုယ့်အကူတယောက်နဲ့တယောက်နဲ့လည်းမတူဘူးစိတ်ဖိစီးမှုရှိပုံရှိခြင်းอ่ะဒါခါလေကြလို့ရှိရင်လည်းစိတ်အပန်းဖြေပုံဖြေခြင်းကလည်းတယောက်နဲ့တယောက်မတူကြဘူး and then ပြီးရင်ဒီမစားတဲ့ probiotic ကြဘူးမယ်ထင်တယ် probiotic ဆိုတာဒီခန္ဓာကိုယ်ထဲမှာရှိတဲ့ကောင်းတဲ့ပိုးလေးတွေရှိတယ်ဆိုတော့အဲ့ဒီကောင်းတဲ့ပိုးလေးတွေကိုခန္ဓာကိုယ်ထဲမှာတေချာဖြည့်ထားမယ်ဆိုလို့ရှိရင်မကောင်းတဲ့ပိုးတွေကိုလည်းသူကစားသွားမယ်အဲ့တော့အဲ့မကောင်းတဲ့ပိုးတွေကြောင့်လည်းဒီလူကအုံမင်းရင်ရောတာတွေဖြစ်တာ哦ဟုတ်ကဲ့ဆိုတော့ဒီကောင်းတဲ့ပိုးလေးတွေကဘယ်မှာရမလဲဆိုဒိန်ချင်ထဲမှာပါတဲ့ပိုးဆိုတော့အဲ့ဒီပိုးကလည်းအများကြီး brand တွေတော့ရှိပါတယ်ဝယ်ပြီးတော့ဖြည့်လို့ရတယ်ခန္ဓာကိုယ်အတွက်အမားတော့သူ့အတူခန္ဓာကိုယ်ရဲ့မှာငကိုရာရှိနေတာ။ဒါမဲ့လည်းလူတွေကအရက်တွေတောက်ကြမယ်၊ဆေးလိပ်တွေတောက်မယ်၊ပြီးရင် antibiotic တွေနေမကောင်းတဲ့အခါဆေးတွေတောက်ကြမယ်။အဲ့ဒီခါကျရင်ခန္ဓာကိုယ်ရဲ့မှာရှိတဲ့ကောင်းတဲ့ပိုးရောမကောင်းတဲ့ပိုးရောအကုန်လုံးကတေကုန်ရော။အဲ့တော့ကောင်းတဲ့ပိုးကိုကိုကပြန်ဖြည့်ရတာပေါ့။ဟိုရှေ့ရှေ့တုန်းကလို့ဒီလိုမျိုးဟိုအရက်တောက်ဆေးလိပ်တောက်မလုပ်တဲ့အချိန်တွေတော့သူ့အတူခန္ဓာကိုယ်မှာညီမျှနေတာပေါ့ပိုးလေးတွေက။ဆိုတော့အဲ့ကောင်းတဲ့ probiotic လေးတွေပြန်ပြီးတော့ဖြည့်ပေးမယ်ဆိုလို့ရှိရင်ဒါဘာမှတိတ်ဖြစ်ဖြစ်တူတူလုံနေစရာမလိုဒီလေးငါချက်နဲ့တော်တော်လေးကိုဟုတ်နေပါပြီအဲ့တော့အခုလက်ရှိအခြေအနေရနေတော့ပြန်ပြီးတော့အနုပြူသွားမှတွေ့ရပါလိမ့်မယ်ကိုကကိုလည်းလုပ်ကြည့်ပါလို့ Thank
ဒီလိုနီလန်းကောင်းတွေကိုပေါ့နော်ဟိုတချို့ကြောင်လည်းတည်တဲ့လူရှိတယ်လို့တချို့ကြောင်လည်းမသိဘူးပေါ့နော်တကယ်လို့ဟိုမသိတဲ့သူတွေအတွက်ဆိုရင်ခုနကအမပြောထားတဲ့အချက်ကလေးတွေကိုပဲပြုလုပ်မယ်ပေါ့နော်သူတို့အနေနဲ့စတင်ပြီးတော့ပြုလုပ်မယ်ဆိုရင်ဟိုအနေနဲ့ပထမဆုံးအနေနဲ့ကတော့ကိုယ့်ရဲ့စိတ်ခံစားချက်လည်းပြင်းပြနေမှုလိုအပ်မယ်ထင်ပါတယ်အဲ့တော့ဒီကိုယ့်ရဲ့စိတ်ခံစားချက်ကခုနအမပြောသလို stress တွေဆိုလဲတတ်နိုင်သလားကိုယ့်ဘာသာကိုယ်ကိုယ့်အလေ့အကျင့်နဲ့ကိုယ် short ဘူးပြောရယ်ပေါ့နော်ဒါပေမဲ့လည်းဒီစိတ်ခံစားမှုကိုဥစားပေးပြီးတော့ရှေ့တန်းတွေတင်ပြီးရှောက်တွေတွေးပြီးတော့အမတွေးနေချက်ပြီးတော့ဟိုရုပ်တွေကြလာတယ်ပေါ့နော်အဲ့လိုပုံစံနေရှိတဲ့အခါမှာအမအနေနဲ့ဘယ်လိုမျိုးအကြံဉာဏ်လေးပေးခြင်းလဲပေါ့နော်ဒီနုပြို့ဖို့အတွက်စိတ်ခံစားမှုနဲ့ပတ်သက်ပြီးတော့ပေါ့အဲ့ဒါကတော့အရင်လွယ်ပါတယ်ကိုကိုကိုချစ်တဲ့စိတ်ကလေးမွေးလိုက်ပြီးဆိုလို့ရှိရင်အဲ့တော့ကိုအတွက်ကိုစဉ်းစားတတ်လာလိမ့်မယ်အဲ့တော့ခုနညီမပြောသလိုမျိုးဟိုမဟုတ်တာတွေတွေးပို့ပြီးတော့စိတ်ဆင်းရဲစရာတွေတွေးမဖြစ်လာသေးတဲ့အရာဒါမှမဟုတ်ဖြစ်ပြီးတဲ့အရာဟိုဖြစ်နေတဲ့အရာတွေကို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 စိတ်ဆင်းရဲအောင်နှိမ့်ဆက်မဲ့အရာတွေတွေးနေမဲ့အစားငါဆိုရဲကိုအတွက်ကိုချစ်တတ်တဲ့အတ္တစိတ်မဟုတ်ဘဲနဲ့အတ္တစိတ်ဆိုတာကတော့ကိုလူချင်းတဲ့အရာကိုပဲတည်တာကိုပြောတာဒါပေမဲ့ကိုကိုကိုချစ်တဲ့ဒီမုဒိတာလေးကိုကိုကိုပြန်ပြီးတော့ပွားနိုင်မယ်ဥမာကိုချစ်တဲ့လူတယောက်ကိုဆိုလို့ရှိရင်ဒီလိုမျိုးဆက်ဆံမလားဒီလိုမျိုးလုပ်မလားအဲ့ဒီနေရာမှာတခြားလူကိုမထားဘဲနဲ့ကိုကိုကိုထားပြီးတော့တွေးပြီးစဉ်းစားလိုက်မယ်ကိုကကိုစပြီးချစ်တက်လာလိမ့်မယ်ဆိုလို့ရှိရင်အလိုလိုနေကို့အတွက်ဘယ်ဟာအကောင်းဆုံးဖြစ်မလဲဘာတွေကကို့အတွက်မကောင်းတာတွေဖြစ်မလဲဒီဟာတွေအလိုလိုဖယ်ရှားပြီးတော့စပြီးတော့ဟိုဒီစိတ်ဆင်းရဲမှုတွေကပြပြောက်သွားမှာပါဟုတ်ကဲ့အမတော့အလိုပဲမြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါမပြီးတော့လေကို့ကိုကိုနုပြောင်းနေဖို့စားဆိုတော့ခုနကတော့စဉ်းပြောင်းပြောင်းနဲ့စဉ်းစားမိရပါတယ်ဆိုတော့တခါကျရှင်ဟဲအရေးကြောင့်နေပေါ်လာပြီငါနုအောင်နေမှာဖြစ်တော့မယ်ဆိုတော့အသက်အရွယ်တစ်ခုရောက်တော့မှသတိထားပြုမိတာမျိုးရှိတယ်တချို့ကျတော့လေငငယ်လေးကတကယ့်ကိုခုနကဒါမားရိုစီယာနေပြီးတော့ဒါကြည့်ရှုတယ်နားထောင်နေပြီးတော့ကို့ကို knowledge တွေရပြီးတော့ငငယ်ကလေးကသတိထားမိတာမျိုးရှိရပေါ့ဆိုတော့ငငယ်လေးကတော့ကို့ကိုယ်တိုင်းဒါနှပနုပြောင်းဘယ်လိုနေရမလဲဆိုတော့တည့်ရသူတွေအတွက် OK ပေါ့နော်ဒါပေမဲ့အခုအရွယ်တစ်ခုရောက်တဲ့အခါကျတော့မှငါစပြီးတော့ကို့ကိုထိန်းသိမ်းရတော့မယ်ဒါပေမဲ့အလေးချင်းဆိုတဲ့ဟာကလေနှစ်ပေါင်း30ကျော်40လောက်ကဆွဲလာရဲဆိုတော့တချို့ဟာတွေဖြောင်းခတ်တယ်ပေါ့ဒီလိုလူမျိုးတွေအတွက်ဆိုလို့ရှင်ရောတချို့ဆိုဂျင်သွားမယ်ဆိုဂျင်မှာအသေးစံသွားပြီးချလိုက်တယ်ဟို10ပေါင်း15ပေါင်း20ကျသွားပြီးတော့ပြန်စားပြန်ဝဟိုပြန်မလှပေါ့ဒီမျိုးတွေဖြစ်နေမယ်ဆိုလို့ရှင်ရောအမစိတ်ပိုင်းဆိုင်ရာအရာတို့အတွက်ဘယ်လိုခွန်အားပေးခြင်းလဲဘာတွေလှုပ်ဆောင်တင်တယ်လို့အကြံပေးခြင်းလဲရှင်ဟုတ်ကဲ့ပါအသက်အရွယ်ပိုင်းခြားတစ်ခုရောက်သွားပြီးမှစပြီးတော့လုပ်မယ်ဆိုလို့ရှင်အမပြောချင်တာတစ်ခုကskin care တွေနဲ့ခန္ဓာကိုယ်အခုဈေးကွက်ထဲမှာ skin care တွေအများကြီးရှိပါတယ်ဒါပေမဲ့ skin care တွေအများကြီးသုံးပြီးတော့တကယ်နုပြို့ပြီးတော့အော်နုပြီးလှပသွားပါလားဆိုတော့လူမျိုးဘယ်နှယောက်တွေ့ဘူးလဲပြန်စဉ်းစားကြည့်ပါဆိုတော့အမပြောချင်တာကဒီအပေါ်ရန်အသားရည်ပေါ်မှာတင်တဲ့အရာမတင်မဟုတ်တင်တင်ပါတယ်ဒါပေမဲ့လည်းခန္ဓာကိုယ်ဒီအပြင်ပိုင်းမှာနုပြို့နေဖို့ကအတွင်းထဲကနေလာတာပါအဲ့တော့အတွင်းထဲကနေပထမဆုံးကကိုဘလောက်လိုချင်လဲကိုကိုကိုဘလောက်ချစ်လဲဆိုရဲအဓိကစိတ်ကလေးပဲပေါ့နော်ကိုရဲ့စိတ်နေစိတ်ထားလေးကိုပြင်လိုက်မယ်ပြင်လိုက်ပြီဆိုလို့ရှိရင်ဒီနုပြူအောင်လေ့ကျင့်ခန်းကတော့အကောင်းဆုံးပါပဲဒါပေမဲ့လေ့ကျင့်ခန်းမှာလည်းအမမြင်မှုတာဒီနီးစနစ်တကျတေချာမလုပ်ဘူးဆိုလို့ရှိရင်ဥမာကြဖို့အတွက်ချလိုက်ကြတာဆိုဒီလာနဲ့ဟိုအချိန်တော်တော်လေးအတွင်းမှာပေါင်နေအများကြီးကျသွားတယ်ဒါပေမဲ့လူကကျုံကျုံကျပြီးတော့တကယ်ဟိုဟိုဝနေတဲ့အချိန်တော့မှနည်းနည်းလေးပို့ပြီးတော့နုပြုတ်ပြီးကြည့်လို့ကောင်းတယ်တကယ်အရန်ပိန်သွားအောင်ကျုံကျုံကျအောင်ချလိုက်တဲ့အခါမှာလုံးဝအုံမင်းရင့်လျော်သွားပြီးတော့ဟိုတော်တော်လေးကိုတွဲသွားတာတွေတွေ့ရတယ်အဲ့ဒါဤပညာမမှန်မဲနဲ့အမြန်နည်းနဲ့ဒါသူများဒီလိုလှုပ်လို့အကုန်လုံးလိုက်လို့ကြမယ်ဆိုတဲ့အရာမျိုးနဲ့ချနေတာတော့မြင်တော့အမတော်တော်လေးစိတ်ထဲမှာစိတ်လဲပူတယ်စိတ်လဲဆင်းရဲတယ်ဟုတ်ကဲ့အဲ့တော့ကိုတကယ်လေ့ကျင့်ခန်းလုပ်မယ်ကို့အတွက်ကိုကျမ်းမာရေးအတွက်လုပ်မယ်ဆိုလို့ရှိရင်နုပြူချင်းကသူ့အတူအလိုလိုလိုက်လာမှာပါအဲ့တော့မပြောချင်တာနုပြူချင်းအဓိကမထားဘဲနဲ့ဒီကို့ရဲ့ကျမ်းမာရေးအတွက်အကောင်းဆုံးဘာအရာဖြစ်မလဲပြီးတော့ဤပညာတွေကလည်းအများကြီးရှိပါတယ်အခုခေတ်မှာဆိုတော့အမတို့ဒီ Dis Workshop ကနေလည်းတက်နိုင်တဲ့လောက်မျှဝေပေးနေတယ်ဖြန့်ဝေပေးနေပါတယ်ဆိုတော့အမရဲ့သင်တန်းမှာလည်းစုံစမ်းလို့ရတယ်တခြားဒီ Gym တွေမှာလည်းစုံစမ်းလို့ရတယ်ဘယ်မှမဆိုနည်းနည်းလေ့လာပါရှင်းကြည့်ပါပြီးတော့တခြား Gym တွေမှာဟို Result ထွက်ပြီဆိုရင်လည်းအဲ့ဒီ Result လေးကိုကြည့်ဒီဘက်မှာလည်း result လေးတွေကိုရှင်းကြည့်ဒီရလက်လေးတွေတခြားရှင်းကြည့်ပြီးမှဩဒါကိုသွားတင်တဲ့နေရာလားကိုလှုပ်ချင်တာကိုနဲ့ kait မလားဆိုတာကိုတခြားချင်းချင်းပြီးမှလှုပ်ပါလို့ပြောချင်တယ်အဓိကတော့မှပြောချင်တာလေ့ကျင့်ခန်းပဲလေ့ကျင့်ခန်းလုပ်တဲ့အခါမှာအတွင်းထဲကဒီ cell တွေအကုန်လုံးအစ်စ်တွေပြန်ဖြစ်လာတယ်ပြောင်းလဲလာတယ်အဲ့မှာမျက်နှာပေါ်မှာနုပြိုလာတယ်ဒီအရေးအကြောင်းတွေရော
ဟိုမျက်နှာမှာဝပြီးတော့တွဲနေတဲ့နေရာလေးတွေကဆက်အပေါ်ပြန်တက်သွားတာအမဂျင်ကအမျိုးသမီးတွေမှာတော်တော်များများကိုမြင်နေရတယ်တကယ်ဟိုနှုတ်ပြူသွားတာပေါ့နော်10နှစ်လောက်ကိုငယ်သွားတာအဲ့ဒါဘာစကင်ကဲမှာသုံးစရာမလိုပဲနဲ့လေ့ကျင့်ခန်းလုပ်ပြီးအဲ့ဒီပောင်းပေါ်မှာသွေးလေးတွေရှောက်လာပြီးတော့ရဲပြီးတော့ဟိုချွေးလေးတွေထွက်လာတယ်အဲ့ထက်မှမလိုအပ်တဲ့အစိတ်တောက်တွေ chemical တွေခန္ဓာကိုယ်ထဲကနေထွက်သွားတယ်အဲ့ဒါလေးတွေမြင်နေရတဲ့အချိန်မှာအရန်လဲအားရတယ်အပျော်လဲပျော်တယ်အော်ဒါကိုဒီလိုမျိုးလှုပ်ပေးနိုင်လိုက်ပါလားဆိုတာကိုပီတိလည်းဖြစ်ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဟာအဲ့တော့အမပြောသလိုပဲเนาะကျွန်တော်တို့နှုတ်ပြူမှုရရှိဖို့ဆိုပြီးတော့ဟိုတကူးတကားတွေငွေကုန်ကြေးကြတွေအများကြီးနဲ့ဟာဟိုဆေးဝါးအကူအညီယူကြတယ်နောက်ပြီးတော့ချို့ဆိုရင်လည်းဟိုမျက်နှာကြီးဆေးထိုးတာဒါမျိုးရကြတော့လှုပ်တဲ့အနေအထားတခုရှိသလိုမျိုးပဲချို့ကြလည်းဒါမလှုပ်ဘဲနဲ့နှုတ်ပြူခြင်းကိုရရှိနိုင်တဲ့အကြောင်းအရာတွေလည်းအများကြီးပဲပေါ့เนาะအဲ့တော့အမပြောသလိုပဲတကယ်တကယ်အေးအေးဝါးအိမ်မယ်ရေမများတောက်မယ်နောက်ပြီးတော့ပုံမှန်နေထိုင်စားသောက်မှုပုံစံလေးကိုပေါ့เนาะတကယ်ချမ်းမိုင်နေညံ့နေမယ်လေ့ကျင့်ခန်းလေးလုပ်မယ်ဆိုရင်တော့နှုတ်ပြူခြင်းရရှိမှာပါအဲ့တော့နောက်တစ်ပိုင်းကတော့ဇင်တို့တွေခေတ္တပြုံမီအစီအစဉ်ပရိသတ်တွေဘက်ကနေပြီးတော့ဖုန်းခေါ်ဆိုတဲ့အပိုင်းပဲဖြစ်ပါတယ်အဲ့တော့အချိန်လေးလည်းဒီမှာဒီတစ်ပိုင်းမှာပြည့်သွားပြီဖြစ်တော့ဒါခဏလေးပရိတ်မှာဖြစ်ပါတယ်ရှင့်ကျေတပ်ပြုံမီအစီအစဉ်ရဲ့ကျွန်တော်ဒီအပိုင်းကတော့တကယ်တကယ်ဆိုရင်တော့ဖုန်းကောမဟုတ်ဘူးပေါ့နော်ခုနကဖုန်းကောဆိုပြီးပြောလိုက်တာဆက်တင်အစ်စ်ဆိုတော့လူလဲချင်းကုန်တာပါအစ်စ်တွေဖြစ်ကုန်တာအဲ့တော့ Facebook page မှာပရိသတ်တွေမိထားတဲ့မိကုန်းတွေကိုမတနာလိုင်းကနေပြောင်းလဲဖြေချပေးမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့အချိန်လေးအတိုင်းတားလေးအရာပေါ့နော်ဖြေချပေးသွားမှာပါကဲဒါဆိုရင်ကျွန်တော်မနေ့က post အောက်မှာမိထားတဲ့မိကုန်းတစ်ခုပေါ့နော်အဲ့ဒါလေးရှိပါတယ်ဗာမိထားဆိုမိစုဆိုတဲ့အကောင့်မိထားတာပါမှကျေတပ်ပြုံမီမမများနဲ့မတနာလိုင်းမင်္ဂလာပါရှင်တဲ့ညီမရဲ့ comment လေးကိုတော့ကြော်မတော်ပါနဲ့ညီမရဲ့မျက်နှာကပုံမှန်မဟုတ်ဘူးတဲ့ဆိုတော့ဖြူလိုက်မဲလိုက်နေဖြစ်နေပါတယ်တဲ့အဲ့တော့ဘလို့ပုံစံမျိုးနဲ့ထိမ့်သိမ့်ရမလဲဆိုတာသိချင်ပါတယ်တဲ့အားလုံးအားပေးနေပါဆိုပြီးပြောထားဖြစ်ပါတယ်မှာတော်တော်မင်းကြီးတာပေါ့ဟုတ်တယ် Rosie တို့ Rosemary တို့အဲ့လိုမျိုးအဲ့ညီမလေးလိုပဲဖြူလိုက်မဲလိုက်ဖြစ်လို့ဆိုပြီးပုံမှန်မဟုတ်ဘူးပေါ့နော်အသားကြီးကဟုတ်တယ်အဲ့ဒီဟာကိုဖြေဖို့အတွက်ဆိုရင်အမအနေနဲ့ပြန်ပြီးတော့မေးရမယ်မေးခွန်းလေးတွေရှိတယ်အမဟိုသိချင်တဲ့အချက်ကလေးတွေပေါ့နော်ဒီမျက်နှာပေါ်ကအသားကြီးပဲဖြစ်ဖြစ်ခန္ဓာကိုယ်မှာတချို့ဒီဂျိုင်းနေဒီပေါင်ကြားတွေခန္ဓာကိုယ်မှာရှိတဲ့အသားကြီးအဖြူအမဲဒါမှမဟုတ်ရင်ဝက်ချံပေါက်တာတို့ဒီမျက်နှာအစီပြန်တာတို့ခြောက်တာတို့အဲ့ဒီဟာတွေအကုန်လုံးကဘာကနေထိန်းချုပ်ထားလဲဆိုတော့ဟော်မုန်းစီကနေထိန်းချုပ်ထားတာကြော်လူတွေအများကြီးကဒီခန္ဓာကိုယ်အပေါ်ရံမှာရှိတဲ့အရာကိုတခုခုနဲ့ဆေးနဲ့လိမ့်ပြီးတော့ကုရင်ပြောက်မယ်ဒါမှမဟုတ်ရင်လဲ steroid ဆိုတဲ့ဒီအသားကိုတလွာလိုက်စားပလိုက်တဲ့ steroid မျိုးတွေနဲ့ကုရင်ပြောက်မယ်လို့ထင်ကြတာအမှန်တော့ဒီခန္ဓာကိုယ်ထဲမှာရှိတဲ့ hormones တွေ balance ဖြစ်မဖြစ်အမှားသိချင်တာအဲ့ဒီအတွက်ကိုမေးခွန်းလေးတွေမေးချင်တာပေါ့နော်ဆိုတော့ဒီ hormones နဲ့ပတ်သက်တဲ့ဆေးတွေဘာတွေများသုံးလဲမသုံးလဲဒါမှမဟုတ်လို့ရှိရင်ဆေးမသုံးဘူးဆိုရင်တော့ခန္ဓာကိုယ်မှာသူ့ဟာသူတလနဲ့တလတရက်နဲ့တရက်ကဟော်မုန်းတွေအမျိုးမျိုးပြောင်းပြီးတော့သူ့ရဲ့အတက်အကျအနိုင်အမြင့်လေးတွေရှိတယ်။အာဒီနေ့ကဒီအာဟိုပရဂျက်စတရောင်းများတဲ့နေ့ဆိုလို့ရှိရင်ဒီနေ့အက်စထရိုဂျင်များမယ်နေ့အဲ့လိုမျိုးရှိတယ်ဆိုတော့တခါတလေမှလည်းခန္ဓာကိုယ်ကသူ့ဟာသူအာချုပ်တဲ့ဟော်မုန်းတွေကမညီတဲ့ဟိုများတင်တာတဲ့ပိုများနေတာတွေအဲ့လိုမျိုးတွေရှိတယ်။ဆိုတော့အဲ့ဓာတွေအကြောင်းအရာတွေကိုဒါဆရာဝန်တွေမှပဲသိချာအာရှာဖွေနိုင်မှာဆိုတော့အမအကြံပြုချင်တာကဒီခန္ဓာကိုယ်အသားအရင်နဲ့ပတ်သက်တယ်ဆိုလို့ရှိရင်အကိုလိုချင်တဲ့မလိုချင်တဲ့အရာတွေဖြစ်နေအဒီဟော်မုန်းအထုခုဆရာဝန်တွေကိုနည်းနည်းသွားပြီးတော့ပြကြည့်ပါကိုယ့်ရဲ့ဟော်မုန်းလေးတွေစစ်ကြည့်ပါစစ်တဲ့အခါမှာလည်းတခါတည်းဆေးရုံနဲ့မရပါဘူးအမသိသလောက်ကပထမဒီလမှာဒီနေ့ဒီရက်မှာဟော်မုန်းတွေဘလောက်နှိမ်မြင့်ရှိလဲဆိုတော့စစ်ပြီးရင်နောက်တစ်လမှာအဲ့ဒီအချိန်မှာပဲအဲ့လိုမျိုးပြန်စစ်၃လလောက်နေတော့မှသူကသူ့ရဲ့ပုံမှန်ကဘလောက်ရှိလဲခါတိုင်းသူများတွေထက်ပိုများနေလားမများဘူးလားအော်တခါလေးကြရင်လဲသွေးအတက်အကျရှိတယ်လို့မျိုးပေါ့တချို့တွေကြတော့သွေးကပုံမှန်ထက်ကိုနဲဟိုနဲနေတယ်အဲ့ဒါကိုသူ့ကိုပုံမှန်မဟုတ်ဘူးလို့သွားပြောလို့မရဘူးဒီသူများနဲ့တော့ရှင်လို့မရဘူးပေါ့တယောက်နဲ့တယောက် hormones level တွေကြီးကမတူတဲ့အတွက်ဆိုတော့အမအကြံပြုချင်တာဆရာဝန်ဒီ hormone နဲ့ပတ်သက်တဲ့ဆရာဝန်ပြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါအမဒီတော့နောက်ထပ်မိခွန်းလေးတစ်ခုဆက်သွားကြပါမယ်။ဒီနေ့တင်ထားတဲ့ post out က comment လေးပါ။မြတ်ဝိတန့်ဆိုတဲ့အကောင့်ကမိထားလေးပါ။သူကမင်္ဂလာပါခေတ္တပြုံမြမများနဲ့အမတန်တာလိုက်ပါရှင်တဲ့အမြဲအားပေးနေပါတယ်တဲ့။မမတို့ရေးတဲ့အခုတစ်ခုလောက်မေးချင်ပါတယ်တဲ့။ကောင်းမွန်စွာအိပ်ဆက်နိုင်ဖို့နဲ့တဲ့။နုပြို့ဖို့ဘလို့ exercise မျိုးကိုနေ့စဉ်လုပ်ပေးသင့်ပါလဲဆိုတာမေးပေးပါနော်တဲ့။အမြဲလည်းအားပေးနေပါတယ်အရင်ချစ်ပါတယ်မမများတဲ့။ကျေးဇူးတင်ပါရှင်။ဟုတ်ကဲ့ပါကောင်းမွန်စွာအိပ်ဆက်နိုင်ဖို့ဆိုတာကဘလောက်ပဲဒီအရေးကိုညဘက်မှာပြက်ခဲတာပဲဖြစ်စေဘလောက်ပဲနောက်ကျပါစေအဲ့ဒီဟိုတန်တရာကြီးကိုဖြတ်ချင်တယ်ဆိုလို့ရှင်တော့ပထမဆုံးအနေနဲ့
Now the name of Tara Kajalushin and now Jazong, Chanai Quakuna Nailago Tabiba. Ara or Dabatamazon Lome, love to cook. Ara Bilushin, Manet also by my exercise lome. Ara exercise got go lonely jam hobu, Paloa, Matibu, so in Lepia than I'm Shibabu. Go net Ninazo, Nizong Panjano, Dalaiba. I tema Sabiro, Bime. Dear Kamale, the do Nara de Gelugua, Kanago, wait Miani resolution, Dumana. Do sound be rock, be ram you malo banet. Go can I go, wake go can I met the Mianzong, Lan Shao be rock, the Kanago Mashi at George and a baby arm, Nene Baba, luckily in Yaume, luckily in your Tibu down, leading a little lome. Being any tema, Banja Nema Dumiari, Yoga Sony Raru, Paru, three resolution, when be rock like Lojiba, so Arada Manet, the Anezo Denai Lago, to get treaty, baby trap be rock, Lule, Moban, or at you, Denai Lau chain baby, low liber. Era being any the Nilon coffee, lapay, the caffeine bar, a chewy, the long one, Madame Banero, Joya, no baro, Lumio, energy drink, Madame, the Coca Cola, or caffeine bar, so caffeine bar, a chewy, Pama Madame Nero, any Yanni, Lau Jalushin, one, and Nelly Bobiro, current have Bobiro, Sata Gule, Boma Mesaba, current have Shobiro, Lemasan, Bobiro, Lesa, the Amalo. ညာခုနှစ်နာရီရှင်းနာရီလောက်ကြာလို့ရှင်ဖုန်းနေပါတယ်အကုန်လုံးပိတ်လိုက်တော့မယ်အဲ့ဒီမှာဘာတောက်လို့ရလဲဆိုတော့ကမိုမိုင်းဆိုရဲပမ်ပွင့်လေးတွေရှိတယ်ပမ်ပွင့်လေးနဲ့လောက်တဲ့ဒီကမိုမိုင်းတီအဲ့ဒီကြားထဲမှာကိုရှာနိုင်နေဆိုလို့ရှင်လာဗန်ဒါဆိုရဲအဆီလေးတွေရှိမယ်အဲ့ဒီဆီလေးတွေကိုချိုးမဲ့ရေထဲမှာထည့်ပြီးတော့ချိုးလို့ရတယ်အဲ့ဒါအိပ်ပျော်စေရနော်အဲ့ဒီလာဗန်ဒ
LANG လို့ပေါင်းနေရရန်အဲ့ဒီအစီလေးတွေဆိုရင်ဒါလူကိုပို့ပြီးတော့အိတ်ချင်တဲ့ဟိုပင်မန်းစီတယ်အဲ့ဒီအချိန်မှာကဖုန်းနေတဲ့တညလုံးဆက်ပြီးတော့လူကတော့ပင်မန်းနေပြီခန္ဓာကောပင်မန်းလာပြီစိတ်ကိုကအနာမပေးဘူးဆိုလို့ရှိရင်လည်းတော်တော်နဲ့အိပ်ပျော်မှာမဟုတ်ဘူးဆိုတော့ဖုန်းကိုရှင်းနိုင်လောက်ဆိုလို့ရှိရင်လုံးဝပိတ်ချထားလိုက်ပြီးတော့တေးရှင်ကလည်းကိုယ်ဘယ်သူမှလာပြီးနောက်မရှက်စေနဲ့အိ
ဲ့အိပ်ပျော်သွားတဲ့အခါဒီတန်တရားပြတ်သွားရင်နောက်တနေ့ကျရင်ပြန်ပြီးတော့မဖြတ်ပလိုက်ပါနဲ့အဲ့တော့နောက်တနေ့မှလည်းဒီတိုင်းဆက်အိမ်ထိုင်အောင်ကြိုးစားပါလို့မှပြောချင်တယ်အဲ့တော့နှစ်ရက်သုံးရက်လောက်ဆိုရင်လူကအလိုလိုနေမနဲ့ဆော့ဆော့ဆိုနိုးလာလိမ့်မယ်ညဆိုရင်ပို့ပြီးတော့အိမ်နိုင်လိမ့်မယ်အဲ့ညဆော့ဆော့မအိပ်ဖဲနဲ့ဒီနောက်တစ်ချိန်နေကြမှာဘလောက်ပဲအိပ်အိပ်ခန္ဓာကိုယ်ကတကယ်အိပ်ရေကိုပြပြဝဝမရဘူးည10နာရီကနေမနဲ့တနာရီအတွင်းနှစ်နှစ်ခြားခြားအိပ်ပျော်သွားတဲ့အချိန်ကခန္ဓာကိုယ်မှာသူလိုအပ်တဲ့ပြင်စရာရှိတဲ့ပြင်နာတွေပါညာအဲ့ဟာတွေကိုလုပ်နေတာဆိုတော့အဲ့ဒီအချိန်တွင်းမှာရအောင်အိပ်ပါလို့မှတော့အားပေးချင်တယ်တုံးဟုတ်ကဲ့ဟုတ်ကဲ့ပါပြောရတော့တေချာဆပြီးတော့အိမ်ရမယ့်အချိန်ကနေဘလို့ထရမယ့်အချိန်ထိပါပြောသွားဆိုတော့ဆိုတော့အိပ်ဖို့ဆိုအိတ်ခံနေရေချိုးပြီးတဲ့နောက်ပိုင်းမှာတွေးတာတနေ့တာလုံးကိုဘာတွေလုပ်ရမလဲဆိုတာကိုမေ့နေတတ်ကြရမှာပေါ့နော်ဆိုတော့နောက်ထပ်အမေကတစ်ခုကကြတော့အကောင့်ပန်ရှင်ရေလုံးလေးရနေမိတာတိပြုံမေမမများနဲ့မသနာလိုင်းရှင်းနဲ့လေ့ကျင့်ခန်းပြီးရင်ရေတန်းချိုးလို့ရပါသလားတဲ့ကောင်းချိုးဆိုးချိုးလေးတည်ကျင်လို့ပါတဲ့ပြီးတော့ကလေးမွေးထားတဲ့မိခင်တယောက်ကပေါ့နော်ခန္ဓာကိုလှပအောင်လို့ဘလို့လေ့ကျင့်ခန်းတွေလုပ်တင်လဲဆိုတာကိုလည်းတည်ကျင်ပါတယ်အားပေးလှပခဲ့တိပြုံမေဆိုပြီးတော့ပြောထားပါတယ်ရှင်ဟုတ်ပြီအများအပြားမမေးကြတာကလေးမွေးပြီးမှပဲဘာလုပ်ရမလဲအမှဒီကိုဝင်ဆောက်ပြီးတော့မဆောင်ခင်အချိန်ထဲကဆောက်ပြီးလှုပ်တင်တာကိုဝင်ဆောင်နေတဲ့အချိန်မှလည်းလှုပ်တင်လှုပ်ထိုက်တဲ့လေ့ကျင့်ခန်းတွေအများကြီးရှိတယ်အဲ့ဒီကိုဝင်ဆောင်နေတဲ့အချိန်မှသာတကယ်တည်တည်ဆာဆာထိန်းထိန်းသိမ်းသိမ်းနဲ့လှုပ်နိုင်မယ်ဆိုလို့ရှိရင်ကိုဝင်ကလေးမွေးပြီးသွားတဲ့အခါမှလည်းအများကြီးပြန်ပြီးတော့ပြုပြင်စရာမလိုတော့ဘူးဟိုမပြတ်စည်းဘူးပေါ့အဲ့တော့အများအပြားကိုဝင်ဆောင်မိခင်တွေကခွဲပြီးတော့မွေးလိုက်ပြီးဆိုလို့ရှိရင်ဒါကိုမလိုလားအပ်တဲ့နောက်ဆက်တွဲပြဿနာတွေမဖြစ်တော့ဘူးချင်တာအမှန်တော့ကိုဝင်ဆောင်နေတဲ့အချိန်မှာပို့ပြီးတော့လှုပ်တင်တယ်ဆိုတော့ဘာလို့ပထမမေးခွန်းကဘာလဲသူ exercise လုပ်ပြီးရေတန်းချိုးတင်လားအော်ရေကချိုးတာတော့ချိုးတင်ပါတယ်ဒါပေမဲ့လည်း exercise လုပ်ပြီးတဲ့အခါမှာဘယ်လောက်ထိလှုပ်ထားပြီးဘယ်လောက်ထိချွေးထွက်နေလဲဆိုတော့ပုံမှန်မူတည်တယ်အဲ့တော့ချွေးမတိတ်သေးဘူးဆိုလို့ရှိရင်ချွေးတိတ်အောင်စောင့်ပါချွေးတိတ်အောင်စောင့်ပြီးတော့မှတေချာနည်းနည်းလေးချွေးတိတ်ပြီး5မိနစ်6မိနစ်လောက်ထိတော့စောင့်တင်နေပါတော့เนาะဆိုတော့ချွေးထွက်နေတဲ့အချိန်မှာရေချိုးလိုက်လဲချွေးကဆက်ပြီးတော့ထွက်ပြင်းထွက်နေမှာပဲအဲ့မှာလူကြီးတွေပြောတာတော့ကြားဘူးလေချွေးငုတ်တာတို့ဘာလို့ဆိုတော့အဲ့ဒီအချိန်မှာဖြစ်သွားတတ်တာဆိုတော့ချွေးဟိုထွက်နေတဲ့အချိန်မှာမအေးအောင်ခန္ဓာကိုယ်အေးမပတ်အောင်ဟိုချွတ်ထားတာမျိုးမလုပ်ဘဲနဲ့လေတလတ်တဲ့နေရာမှာမနေဘဲနဲ့နွေ့နွေ့ထွေးထွေးလေးနဲ့သူဆက်ထွက်တင်တာကိုပြီးတဲ့အထိပေးပြီးတော့အေးစစ်စစ်ပေးထွက်လိုက်ပါ
လုံးလေးဝစ်ပြီးတော့ပြီးတော့မှာပဲအေးစေးစေးရေချိုးတာကောင်းပါတယ်လို့ပြောချင်ပါတယ်ရေလဲတော့ဟုတ်တယ်ဒီလေ့ကျင့်ရလုပ်ပြီးရေတောက်တင်လားမတောက်တင်လားဆိုရင်မိကောင်ကခဏခဏအမေးခံရတယ်အဲ့ဒါတော့အမမြန်မြန်ပြောပါတယ်တောက်တင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဒီဘိုင်းကတော့အချိန်နည်းပြည့်သွားပါပြီနောက်တစ်ဘိုင်းကတော့ကျွန်တော်တို့ဒီ demonstration ဘိုင်းမှာဖြစ်ပါတယ်ရှင့် ဒီပြမေးစီးစရာနေပြန်လဲကြိုးစားပါရစေအခုနောက်ဆုံးပိုင်းရောက်နေပါပြီဒီမိုစထရေးရှင်းအပိုင်းဖြစ်ပါတယ်အဲ့တော့မသနာလာရနေပြီတော့ဘယ်လိုမျိုးဒါနှုတ်ပြဖို့အတွက်အဆက်ဆိုင်လုပ်တဲ့အခါမှာဘယ်လိုမျိုးပြလို့ရအောင်လဲဆိုတော့လေ့ကျင့်ခန်းလေးတွေကိုပြသပေးသွားမှာဖြစ်ပါတယ်အမဘယ်လိုပုံစံမျိုးလေးဖြစ်မလဲအမအရင်ပြပြပါအခုလောလောဆယ်အမကမိထားတဲ့မိကွန်းတွေထဲမှာအေးရေးဝအောင်ဘယ်လိုလ
ဟုတ်ကဲ့အာဒီခဏကိုတကယ်ဝပြီးတော့ဟိုအရင်ဆုံးပိန်သွားအောင်ကြစ်ကြစ်လေးလေးနဲ့ဖြစ်သွားအောင်ပိန်ချင်တဲ့လူတွေအတွက်ကြတော့ဒီထက်အများကြီးပိုလို့အောင်ပါပါဒါမဲ့အခုလိုအချိန်တိုတွင်းမှာအကောင်လုံးတင်ပေးဖို့ကြတော့မဖြစ်နိုင်တဲ့အတွက်မှဒီအချိန်ကကြားရတဲ့ဟာလေးတွေပဲတင်ပေးသွားမယ်အာဒေးလီလောက်ဖို့ကအာဒီကလေးနည်းနည်းလေးချွေးထွက်သွားမယ်ပြီးတော့ဘိုက်ကမဆယ်လေးတွေကိုလည်းထိမ
ခုပိန်ပိန်ပါးပါးနဲ့အာပို့ပြီးတော့ကျစ်သွားခြင်းနဲ့ဆိုတော့ main ကလေးတွေအတွက်ကဘာလို့ရမလဲဆိုတော့ခုံတာပဲခုံတာမှာဘယ်လိုလုပ်ရလဲဆိုတော့အာခြေထောက်ကိုမြှောက်ပြီးတော့ဒူးကိုရင်ဘတ်နားအထိရအောင်မြှောက်လိုက်မယ်နော်ပြီးရင်နောက်ထပ်တစ်ဖက်ကိုအမြန်မြှောက်မယ်ဆိုတော့အဲ့ဒါကိုဇက်တိုက်ဒီလိုခုံမယ်အဲ့ဒါ high knee လို့ခေါ်တယ်ဒူးကိုမြင့်ထားတဲ့အတွက် high knee ပေါ့အဲ့တော့ဒူးကိုရင်ဘတ်နားအထိရအောင်ခုံမယ် okay One, two, three, go. တခြားဒီလိုမှမယ်ဆိုတော့တခြားညင်းစီမခုံတော့ပဲနဲ့မခုံတော့ပဲနဲ့ဒါပေမဲ့လုံးဝရင်ဘတ်နားအထိကတ်သွားအောင်ဒီလိုမျိုးထိနေရမယ်အော်ဒီလိုမျိုးရင်ဘတ်နားဒီလိုမျိုးထိနေရမယ်ဟုတ်အဲ့တော့ရင်ဘတ်နားအထိကတ်သွားအောင်ကုန်းလိုက်ပြီဆိုရင်လည်းတကယ်ဒီမှာတခြားမှာရှိတယ်မဆယ်လေးကိုအသုံးပြပါပြီဟုတ်အဲ့တော့တဖြည်းဖြည်းနဲ့တစ်ချက်ချင်းစီလှုပ်လို့ရတယ်ဒါအသက်ကြီးတဲ့လူတွေဒူးနာတဲ့လူတွေဝိတ်များတဲ့လူတွေတို့ကရိုးရိုးဒီလိုပဲလှုပ်မယ်အဲ့လေအပေါ်ဆင်းပြီးတယ်ဒါပေမဲ့ဒီလိုမျိုးငယ်ရွယ်ပြီးတော့ပိန်ပိန်ပါးပါးနဲ့တကယ်ကြည်ကြည်လေးလေးဖြစ်နေတဲ့လူတွေကကြောက်ခုနလိုမျိုးအမြန်ခုံရမှာပေါ့နော်ဆိုတော့အဲ့ဒါပထမတစ်ခုဟုတ်နောက်တစ်ခုကအာလက်မောင်းနဲ့ပတ်သက်ပြီးတော့တကယ်ကိုလွယ်တဲ့နည်းလေးပါပဲအာလက်မောင်းနဲ့ပတ်သက်ပြီးတော့ဒီလက်မောင်းသားမတွဲအောင်ဘယ်လိုလုပ်လို့ရလဲဆိုတော့လက်ကိုဒီလိုမျိုးဖြန့်ထားမယ်လက်သီးလက်ဆုပ်လို့ရတယ်ဖြန့်ထားလို့လည်းရတယ်ဆိုတော့မားတော့လက်သီးဆုပ်လိုက်မယ်ပြီးရင်တဖြည်းဖြည်းနဲ့မှောက်ပြီးတော့ဒီဘက်ကိုလှည့်မယ်။ဟုတ်တိတယ်။ဆိုတော့အဲ့နှစ်ဖက်စလုံးပေါ့။အဲ့ဒါကိုအာတစ်ဖက်ပဲမြင်တစ်ဖက်ပဲမြင်လိုက်တာ။တက်နိုင်သလားအကြာကြီး။တိကနေ10စက္ကန့်အထိပေါ့။တိကနေ10စက္ကန့်ဒီဖြည်းဖြည်းချင်း။အဲ့ဒါကို10စက္ကန့်။ဒါပေမဲ့လှည့်နေတဲ့အချိန်မှာလဲကြွက်သားလေးတွေကိုတင်းထားမယ်။ဟုတ်ကော။ဆိုတော့ဒီတိုင်းမထားတော့ဘဲနဲ့ဒီတိုင်းလှည့်ဆိုလှည့်ဆိုတာနဲ့လှည့်လိုက်တာမျိုးမဟုတ်ဘဲနဲ့ကြွက်သားလေးကိုဒီစားတင်းတင်းလေးထားပြီးတော့ကြွက်သားကိုအလုပ်လုပ်ခိုင်းမယ်ဆိုလို့ရှိရင်ဒါတခါလုံးရင်10စက္ကန့်နဲ့အနည်းဆုံးအခါ20လောက်ရအောင်လုပ်ကြည့်ဟုတ်ဟုတ်ကဲ့အဲ့ဒါဆိုရင်တော်တော်လေး10ခါလောက်ဆိုရင်ကိုတည်တာလာလိမ့်မယ်ထိလာလိမ့်မယ်ပြီးတော့ဒီယောဂနည်းရဆိုလို့ရှိရင်လက်ကိုဟုတ်ဒီလိုမျိုးမထားရာနေဒီလိုဆင်းလို့ရတယ်ဆိုတော့အဲ့ဒါဆိုရင်ပခုံးကိုဒီလိုကြီးဟုတ်ကြုံမထားပဲနဲ့ relax ထားမယ်ပြီးရင်ရသလားဟုတ်ရသလားအောက်ကိုတိုက်နေတော့ဒီမှာရှေ့လေးထွက်နေတယ်ဆိုတော့ okay ရပြီအဲ့လမောင်းတန်ဒီလိုမျိုးအပေါ်ထောင်လို့ရတယ်ထောင်ရအောင်နေပခုံးလေးကိုလည်း short ထားမယ်ပြီးတော့မှတဖြည်းဖြည်းနဲ့လက်ကိုအောက်ကိုလှည့်ပြီးတော့ချမယ်ချလို့ရတော့လောက်ချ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  yes ဒီလိုလေးတန်းထားဟုတ်တယ်အဲ့ဒါဆိုရင်ဒီနေရာလေးထိတော့နောက်မှတယောက်တဲ့ပင်ကွင်းနဲ့ဒီနေရာလေးထိတယ်ဟုတ်တယ်ပွားထိတယ်
ထီတယ်အဟောရပင်ကွင်းလေးဒီမှာပင်ကွင်းလေးမထီဘူးသူကလုံးဝလမောင်းသားတွေမတော့ဖျော့ထားအဲ့လိုဖျော့ဆိုတော့လောက်တာချင်းအတူတူတချို့တွေကြတော့အော်သူကြတော့တိုးတက်လာတယ်ငါကြတော့မပြောင်းလဲပါလားဆိုတော့အဲ့ဒါကိုကြတော့တားတွေကိုတကယ်ဘယ်လောက်ထိအသုံးပြုလဲဆိုရပုံမှာအများကြီးမူတည်တယ်အဲ့လိုဒီနားတွေထီတယ်နော်ဒီနားတွေထီတယ်နော်ဒီနားတွေထီတယ်နော်ဆိုအိမ်ရောက်ရင်လုံးကြည့်လိုက်အဲ့တော့ဒီလိုမျိုးဖြ
let her like the Kajalushi, let a nama, twenty, a die to go see. ดาบปูซีเลยมั้ยสอดีเนี่ยมาอะไรนี่เปียกตัวเลยมั้ยละมองเลยอ่ะจิ๊ดๆเลยเนี่ยดีอะคูเราอ่ะมาเปียกเสียไม่ใช่หรอกยินเนาะดีหน้ามาอสีปูเลนี่ถั่วเนี่ยฉะไล่รู้สิหน้ามาเสียเปียกเลยอ่ะดีนั้นก็ลาเปียกอีนะเส้นนู้นเสียเปียกเลยสอดาละมองเนี่ยปัดตัดดาบ่ครับนาวติคู่ว่าจ้ะรอมารู้เงงๆโรงอ่ะกระซ้าแกบุ้มแม่ทีเนี่ยจะพักคนดันโนเฮาซีโดนันค่ะกระซ้าโหดอ๋อมาเลยเนี่ยอะกองลงจ้ําเมมมาถ่ายไล่มั้
နိုင်ရလိမ့်မယ်ဟုတ်ဒီခြေတော့ကလည်းအပြားလိုက်ကန်နေရမယ်ဟုတ်ပြီးတော့ဒီလိုမျိုးစုပြီးတော့လည်းထိုင်နိုင်ရလိမ့်မယ်ဒီလိုမျိုးချဲပြီးတော့လည်းထိုင်ရမယ်ဆိုတော့ဒီလိုမျိုးဆောင်းဆောင်းထိုင်နိုင်ပြီဆိုဒီမှာတင်မားနဲ့အောက်ခြေပြားနဲ့လုံးဝမထိဘူးတဲ့လားထိတယ်ထိတယ် okay အဲ့ဒါပြီးလို့ရှိရင်အာကြက်ဖတ်ခွင်ဘယ်လိုသွားလဲဒီလိုမျိုးသွားတယ်မဟုတ်လားဒီလိုကဲဒီချင်းနဲ့ဆိုတော့အဲ့လိုမျိုးမဟုတ်တော့ဘူးချက်ချက်ဒီတိုင်းနဲ့ဆောင်းဆောင်းထိုင်ရတယ်ခြေရောက်ကိုတခုချင်းတလှမ်းချင်းတိုးပြီးတော့သွားကြမယ်နဲ okay ချောက်သွားလို့ရပြီချောက်သွားဒီပါဟုတ်တယ်ချစ်စရာရယ်ကစားလားဟုတ်တယ်ခဏနေဆွဲချင်းနေဆိုတော့အဲ့ဒါဆိုရင်ဒီပေါင်မှာရှိတဲ့တကားမကိုအတုံးမပြုတ်ရက်မတုံးတာကြာရဲကြွက်သားတွေစပြီးတော့အလုံးလုံးလာလို့နားလိုက်တာကြာအဲ့ဒါတကားမမလုံတဲ့အတွက်အမလို့ဆိုလို့ရှိရင်ဒီလိုမျိုးသွားဆိုရင်တော်တော်ကြာကြာသွားနိုင်တယ်ဘာလို့လဲဆိုတော့ဒီပေါင်မှာရှိတဲ့ muscle ဒီအသားတွေအကုန်လုံးကတော့အများအားတနည်းတူကအသုံးပြုနေကြဆိုတော့တောင်တောင်ယုံဒီလောက်ကတော့ပြဿနာမရှိဘူးအမတော့ပုံမှန် workout လည်းမလုပ်ဖြစ်တော့လေအဲ့တော့အမအခုတင်ပေးနေတဲ့နီးတွေကဂျင်မှာသွားပြီးတော့ဆက်ကြီးတွေနဲ့ကစားမဆိုတဲ့နီးတွေမဟုတ်ဘူးကိုယ်ခန္ဓာကိုယ်မှာရှိတဲ့ muscle လေးတွေကိုပဲတေချာမသုံးနာကြတဲ့ muscle လေးတွေကိုအသုံးချတတ်အောင်ဟုတ်ကဲ့ပြီးတော့ functional training ဆိုတာကတော့တနည်းတူကလှုပ်ရှားသွားလာမယ့်အရာလေးတွေရှိတယ်ဟုတ်ပုံမှန်လုပ်နိုင်မယ့်အရာလေးတွေရှိတယ်အဲ့ဒီအရာလေးတွေတော့ကိုယ်ကမလုပ်နိုင်ဘူးဆိုတာမျိုးမဖြစ်အောင်တေချာပြန်ပြီးတော့နှုတ်ဆွပေးတာပေါ့ဒါလေးပါပဲဟုတ်ကဲ့ပါတော်တော်လေးတော့ပြင်ပန်းတော့လေးလေးမရှိပဲတိတိမိမိပဲရှိပါတယ်ကြည့်တဲ့အချိန်မှာကြည့်ရတာကတိတ်မပြင်ပန်းလို့ねတကယ်လို့ကြည့်လိုက်တဲ့အချိန်မှာတော်တော်ပြင်ပန်းတာကိုတွေ့ရလိမ့်မယ်ဟုတ်ကဲ့ပါဟိုအချိန်ကြီးလေးနည်းနည်းလေးလိုသေးရဆိုတော့အမနောက်ထပ်တစ်ခုလောက်တော့အချိန်ရသေးရရတယ်နောက်ဆက်တစ်ခုကအများဖြင့်အာဒီပေါင်နဲ့ပတ်သက်ပြီးတော့ပေါင်လေးတွေကြည့်ပြီးတော့တွေ့သွားအောင်ပေါ့နော်တွေ့သွားအောင်ဆိုလို့ရှိရင်အာအမတစ်ခုသင်ပေးလို့ရတာက2ကို90ဒီဂရီဒီကြမ်းမြင်ပေါ်မှာချမယ်ဆိုတော့အဲ့တော့အနောက်ဖက်ခြေထောက်ကိုအနောက်ဖက်ကိုတက်နိုင်တဲ့မြတ်ဝေးနိုင်တဲ့မြတ်ဝေးဝေးပို့မယ်အရှိကိုမငိုက်စေနဲ့ဒီကြမ်းမြင်ကနေပြီးတော့ထောင်ပြီးတော့တက်တာ90ဒီဂရီဒူးကနေပြီးတော့ပေါင်သွားမှာ90ဒီဂရီဆိုတော့အဲ့ဒါပထမတစ်ခါပြီးရင်ဒီတင်မဒီဘက်ဘေးကအသားလေးကိုအားပြုတ်ပြီးတော့ပြန်ထမယ်အနောက်ကခြေထောက်ကိုပြန်ဆုမယ်ပြီးရင်ဒီဘက်ခြေထောက်ကိုပြန်နောက်ဆုပ်မယ်ခုနအတိုင်းပဲ90ဒီဂရီဖြစ်အောင်ထားမယ်ဆို90ဒီဂရီကဒီကနေဒီကို90ဒီဂရီ and then ပြီးရင်ဒီတင်မထောင်ထားတဲ့ကိုေးထားတဲ့အသားလေးရောအသုံးပြုပြီးတော့အနောက်ကခြေထောက်ကိုအရှိကိုပြန်ပြီးတော့ဆွဲတက်မယ်ဆိုတော့အဲ့တော့ဘာလို့ခေါ်လဲဆိုတော့ reverse lunges လို့ခေါ်တယ်ဟုတ်ကဲ့ဆိုတော့ဒီဟာဆိုလို့ရှိရင် forward lunges လို့ခေါ်တယ်အရှိကိုသွားမယ်ဟုတ်ပြန်လာမယ်အရှိကိုသွားမယ်ပြန်လာမယ်အဲ့ဒါ forward lunges ဟုတ်ပြီးရင်အနောက်ကိုဆုပ်မယ်ပြန်တက်မယ်ပြီးအနောက်ကိုဆုံးမယ်ပြန်တက်မယ်ဒါကတော့ reverse lunges လို့ခေါ်တယ်ဟုတ်အဲ့ဒါကြောင့်မှဘယ်နှခါလောက်လုပ်ပေးရမလဲတစ်ခါလုပ်ရင်မှတစ်ခါလုပ်လို့ရှိရင်အနည်းဆုံးအခါ20တော့ရအောင်လုပ်ရမယ်20ဟုတ်20ဆိုတော့ဟိုဘက်10ချက်ဒီဘက်10ချက်မဟုတ်ဘူးဟိုဘက်20ဒီဘက်20အော်ဟိုဘက်20ဒီဘက်20ဆိုအဲ့ဒါမျိုးကို3ခါလောက်ပထမဆုံးဆက်ဆချင်းလုပ်မဲ့လူတွေအတွက်ဆိုရင်တော့ပထမ10ကောက်နဲ့စမယ်ပေါ့နော်ဆိုတော့ဒီဘက်ဒီဘက်10ကဟိုဘက်10ကဟုတ် and then အရာကိုအရင်ဆုံး3ခါကြော့မယ်ဟုတ်ကဲ့ပြီးလို့ရှိရင်နည်းနည်းတစ်ပတ်လောက်နေအခါ20လောက်တက်သွားမယ်ဟုတ်ဆိုတော့အဲ့ဒီထက်နောက်ပိုင်းပို့ပြီးလုံနိုင်လာပြီဆိုလို့ရှိရင်တော့
ยังต้องตีหาไว้พี่ยังหรือเปล่านับปลาเหล่านับปลาชาเรามาปีท่าแกไหมโอเคแล้วพี่บาสเซโลลูยาเลยสระนับท่านับปลาเหล่านี้ทับพี่ก็จับไปไหมอ่าดาวโมติชินเนี่ยสิมาเบสผมมาตัวพี่เราจีลูยาเลยเนี่ยเดินหาไปเลยอ๋อโอเคว่ะอ่ะอม่าโหอะคูอม่าเปียวตัวได้อาจารย์อย่างนี้เลยอ่ะส่วนลิจิงงานก็4คู่เนาะ4คู่တော့ရှိမယ်ဖြစ်ပါတယ်ဟိုဒီလိုမျိုးဘိုင်အတွက်တစ်ခုဘိုင်အတွက်ရှိမယ်မောင်းအတွက်တစ်ခုရှိမယ်ပေါင်အတွက်2ခုပေါင်ခုနကဘယ်ဘဲသွားသွားတာလေဟုတ်ဟုတ်ကျက်ကျက်ဖတ်လို့မျိုးကျက်ဖတ်ခုလိုမျိုးသွားတာရယ် reverse နဲ့ forward lunges ရယ်အစားအနေတစ်ခုကျင်းစီပြန်လုပ်ရင်ကောင်းမှာလားโอเคအချင်းကလည်းရတယ်โอเคအစားအနေလုပ်မဲ့ဟာအမောရမှာနော်နောက်မောရပွဲတင်ကန်ဒီနှုတ်ဆက်တဲ့ခါကျရင်အကုန်လုံးဟောဟဲဟောဟဲဖြစ်နေတယ်ဆိုပထမဆုံးကအဟိုင်းနီဟိုင်းနီဟိုင်းနီပြီးတဲ့အခါကျလို့ရှိရင်အဒီလက်မောင်းတက်ဆိုဟိုင်းနီလောက်ပြီးတော့မောနေတဲ့အချိန်မှာနှလုံးကိုနည်းနည်းလေးအနားပေးဖို့အတွက်ဒီဟာလေးနဲ့ပြန်ပြီးတော့အနားယူနေတဲ့အချိန်မှာကိုကတခြားကြွက်သားလေးတွေအလုပ်ပေးထားမယ် and then အဲ့ဒီကနေပြီးရင်စက္ကန့်30နာမယ်ဒါလေးလုပ်ပြီးရင်စက္ကန့်30နာဟုတ်ပြီးတာနဲ့အာကျက်ဖတ်ခွတ်တော့မယ်ကျက်ဖတ်ဟုတ်ကျက်ဖတ်လိုမျိုးသွားမယ်ဆိုတော့သွားတာအနည်းဆုံး10မိနစ်လောက်ရမယ်ဟုတ်10မိနစ်လောက်ပြီးလို့ရှိရင်စက္ကန့်30နာမယ်ဟုတ်ပြီးတာနဲ့ဒီ reverse နဲ့ forward lunges ကိုအကျင့်ရင်းနဲ့လုပ်မယ်ဒါကြတော့10ချိန်ပေါ့10ချိန်အနောက်ကို10ချိန်ပြီးလို့ရှင်အရှိကို10ချိန်အဲ့ဒါပြီးသွားတာနဲ့စက္ကန့်30နားမယ်အော်2မိနစ်နားလို့ရပြီအဲ့ကြောင့်အားလုံးပြီးသွားပြီဆိုတော့ဟုတ်2မိနစ်နားရေလေးပါလေးနည်းနည်းလေးတောက်ဟုတ်ရေအများကြီးတောက်လို့ရှင်နောက်ထပ်တစ်ခါခုန်တဲ့ခါကျရင်ဘိုက်ထဲမှာကလုကလုကလုဆိုပြီးတော့ရေအတန်ထွက်လာလိမ့်မယ်ဆိုရေကမတောက်လို့တော့မရဘူးနည်းနည်းလေးပဲတောက်အားဆွရုံတော့ပဲတောက်တောက်ပြီးတာနဲ့ပြန်ပြီးတော့ဒီ high knee ကိုပြန်ပြီးလို့အဲ့ဒါအနည်းဆုံးအဲ10မိနစ်တော့လောက်ရလိမ့်မယ်ဟုတ်ကဲ့ဆိုတော့10မိနစ်ဆိုတာကြားလိုက်လို့ရှင်ဟာနည်းနည်းလေးပဲအချိန်တူတူလေးလို့ထင်တာဒါပေမဲ့တကယ်လုံးကြီးလို့ရှင်သိပါလိမ့်မယ်ဘယ်လောက်ထိဘယ်လောက်ထိလဲဆိုတာဘယ်လောက်ထိ10မိနစ်တော့ပြည့်အောင်လုပ်နိုင်ရဲ့လားဆိုတော့ကိုယ့်ကိုတွေ့လာလိမ့်မယ်ဆိုတော့10မိနစ်ပဲ10မိနစ်ပြီးရင်အာ15စက္ကန့်လောက်နားမယ်ပြီးရင်နောက်ထပ်တစ်ခုထပ်ကြောက်မယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့အမကျေးဇူးအများကြီးတင်ပါတယ်လက်ချင်ကလေးအိမ်မှာအလွယ်တကူပေါ့နော်ဒါကတော့ပြုတ်လုလို့ရတယ်လက်ချင်ကပုံစံမျိုးလေးတွေတော်တော်များလိုချင်ကြတယ်ဆိုတော့လက်ချင်ကဒီဂျင်သွားဖို့အတွက်ကိုတီးတန့်အချိန်လည်းမပေးနိုင်ဘူးဆိုရင်တော့ဒါမျိုးလေးတွေကတအားအဆင်ပြေတယ်ပေါ့နော်အဲ့တော့အမဒီစီစဉ်မှာအမခုနပြောတယ်တခုလာပရိသတ်တွေဦးတယ်ပြောစရာရှိရဆိုတဲ့အကြောင်းရတယ်အဲ့ဒါလေးပြပြအဲ့တော့ခုနပြောသလိုပါပဲအမတို့ဒီ Dees Workshop မှာတေချာတင်ပေးနေတာကအာဂျင်သွားစရာမလိုပဲနဲ့အိမ်မှာကိုယ့်ဟာကိုယ်အချိန်လေးရှိတယ်နေရာလေးရှိမယ်ကိုချစ်ပြီးတော့ကိုယ့်အတွက်ကိုယ်လှုပ်ချင်စိတ်လေးရှိမယ်ဆိုတဲ့လူတွေအကုန်လုံးအတွက်ကိုမတို့တင်ပေးနေတာပါဟုတ်အဲ့တော့အခုဒီနေ့ဆိုလို့ရှိရင်လည်းဒီနေ့ program ပြီးတဲ့အချိန်ကနေစပြီးတော့ည7နာရီအတွင်းဖုန်းခေါ်တဲ့9ယောက်ကိုဖုန်းခေါ်ပြီးတော့ booking လုပ်ရတယ်မတို့စီမှာဒီတိုင်းဝင်လို့မရဘူးဟုတ်ကဲ့အဲ့တော့လာပြီဆိုလို့ရှိရင်ဒီဘာလို့ချင်တာလဲဘာဖြစ်ချင်တာလဲအခုလက်ရှိအခြေအနေကဘလို့ရှိလဲ hormones တွေနဲ့ပတ်သက်ပြီးတော့ဘာတွေပြဿနာရှိလဲဒီအဲ့ဒါတွေတေချာ consultation လုပ်ပေးတယ်လုပ်ပေးပြီးတော့မှသူ့ရဲ့လိုအပ်တဲ့လုံတင်လုံထိုက်တဲ့ exercise program တွေတေချာရေးပေးပြီးတော့တင်ပေးတာဆိုတော့အဲ့လိုမျိုးတင်ပေးဖို့အတွက် booking လုပ်ရတယ်အဲ့တော့ပထမဆုံးခေါ်တဲ့9ယောက် booking လုပ်ပြီးတော့ဝင်တဲ့ member ဝင်တဲ့လူ9ယောက်ကိုဒီနေ့ည7နာရီအတွင်းဖုန်းဆက်မယ်ဆိုလို့ရှိရင်တစ်လစာ3,000တန်ဖိုးရှိတဲ့အမရဲ့ membership တစ်လကိုလက်ဆောင်ပေးနေပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ငါအဲ့ဆိုရင်အပြင်ကပြင်ပကဒါပရိသတ်2ယောက်ပေါ့ဒီက3ယောက်ပေါ့ဟုတ်ကဲ့ပါဒါပေမဲ့ဘယ်ဖုန်းခေါ်မလဲဖုန်းတော့ဆက်ရမှာတော့01393360အခုဆက်လို့ရပါပြီလို့ဟုတ်ကဲ့ဟုတ်ကဲ့39336060 60ဟုတ်ပါတယ်ဟုတ်ကဲ့ပါဒါဆိုအမ workshop ကနေရာလေးကိုလည်းပြပါပေးပါအောင်လိပ်စာလေးဟုတ်လိပ်စာကတော့အမတို့ဘူရညွန့်လမ်းမှာရှိပါတယ်အဲ့တော့ဘူကျုပ်စီသွားမယ်ဆိုလို့ရှိရင်ဘူကျုပ်စီအနောက်ဘက်ကလမ်းဘူရညွန့်လမ်းမယ်ဆိုတော့အဲ့ဒီမှာbillboard အကြီးတော့ထောင်ထားတယ်အပေါ်ပေါ်ကြည့်လိုက်ရင်အမပုံနဲ့တော့တွေ့မှာပါဟုတ်ကဲ့ဆိုတော့ဘူရညွန့်လမ်းမှာရှိတယ်မြို့ထဲမှာဆိုတော့နီနီနာနာဒီယုံသွားရင်းနဲ့အပြန်အချိန်လေးကလည်းမနက်6နာရီကနေည7နာရီလောက်အထိကလုံးဝတောက်လျှောက်အတန်းနေမျိုးစုံရှိတာဆိုတော့ကြိုက်တဲ့အချိန်မှာကိုယ်နဲ့အဆင်ပြေသလိုဒီ trainer တွေနဲ့ booking လုပ်ပြီးတော့ train လုပ်လို့ရတယ်ဟုတ်ကဲ့ဆိုတော့တော်တော်လေးလွယ်ကူပါတယ်ဟုတ်ကဲ့ပါအမကျေးဇူးအများကြီးများကြီးတင်ပါတယ်ဟုတ်နောက်လည်းလာခဲ့ပါအောင်တော့မှာနော်လာခဲ့မယ်လာခဲ့ပါဟုတ်တော့ဒီမှာ homework ပေးတာအိမ်စာပေးထားတယ်ဆိုတော့ပေးထားတာဆိုတော့နှစ်ပတ်စာနော်နှစ်ပတ်စာဟုတ်ကဲ့ချင်းလှုပ်ဝဲချက်တွေနဲ့ပတ်သက်ပြီးတော့နော်အမအများကြီးပြောသွားတာစကားကြီးလည်းအများကြီးပြောသွားတယ်ဟုတ်အာရန်တီချင်ဝါကြီးတခုလားအဲ့ဒါခုလားချင်တာရောရကြငငယ်လေးယူတာတော့မပါသေးဘူး
哎，给他，我到别的库里面送你们了。โอเคจริงๆจะมาเลยมั้ยโอเคป่ะโอเคทีนี้จังเนี่ยปฏิบัติไปแล้วส่วนคุณน่ะจะต่อให้ดีเดโมสเตรชั่นเลยเนี่ยปฏิบัติไปแล้วเปลี่ยนเลยไปแล้วจะชื่อเจนเลยส่วนเนาะเปลี่ยนบลีอ่ะนี่จะเสร็จเปลี่ยนเลยจะชื่อลงยาได้จังเลยแล้วทีนี้งานนี้ไปจะมาสิ โอเคပါရှင်ပရိသတ်တွေပြုံးပြရလေးကြည့်လို့ရတယ်အဲ့ဒီပြင်ခရစ်တပြုံးမြေအစီအစဉ်အနေနဲ့ဆိုတော့မနက်ဖြန်ကြရင်ဗေးချောင်းရဆွေးနွေးမလဲဆိုရဲအเจ้าများတွေကြည့်ကြနေဆိုရင်တော့ခရစ်တပြုံးမြေ page တွေဝင်လို့ရပါတယ်အဲ့တော့ link အနေဝင်မှာဆိုရင်တော့www.facebook.com/womentowomentoamadifo ဒီ link အနေဝင်လိုက်ပြီဆိုရင်ကျွန်တော်page ကိုရောက်ပါပြီအဲ့ဒီထဲမှာပရိသတ်တွေတည်ကြနေအเจ้าများတွေများတိုက်ဆိုင်နေဆိုရင်တော